မိမိကိုယ်ကိုယုံကြည်အားကိုးမှအောင်မြင်မှုရမယ်။လူဘဝတန်ဆင်တဲ့ခြင်းတွေကိုပြုံးပျော်နဲ့တီးဆိုပါ။ဘဝကခက်ခဲကြမ်းတမ်းခြင်းတွေပဲပေးတယ်လို့အပြစ်မဆိုပါနဲ့။ဘဝထဲကလောကရန်အကွေအကောက်ကိုမငြီးသွားပါနဲ့။တကယ်လို့ပင်လယ်ပြင်မှာကြမ်းတမ်းတဲ့လိုင်းတဘိုးတွေမရှိရင်ပင်လယ်ပြင်ရဲ့အာမန်ကိုတွေ့ရမှာမဟုတ်ပါဘူး။တကယ်တော့ကန္နာရမှာမျိုးကြွားတဲ့သဲမုံတွေမလင့်ပါခဲ့ရင်ကန္နာရရဲ့ခန္ဓာထဲဝါခြင်းကိုတွေ့ရမှာမဟုတ်ပါဘူး။တကယ်လို့လူဘဝကတာတိုင်းရပြီးတော့အရာရာစင်ပြေချောမွေ့နေမယ်ဆိုရင်လူဘဝရဲ့ရှင်သန်ခြင်းအနှစ်သာရဆုံးရှုံးသွားရပါလိမ့်မယ်။စိတ်ညစ်စရာနဲ့ကြုံမှပျော်ရွှင်ခြင်းရဲ့တန်ဖိုးကိုသိတယ်။နာကျင်စရာနဲ့ကြုံမှစိတ်ချမ်းသာခြင်းရဲ့အရာသာကိုသိတယ်။ဆုံးရှုံးဘူးမှရယူပိုင်ဆိုင်ခြင်းရဲ့တန်ဖိုးကိုသိတယ်။တန်ဖိုးထားတဲ့နာကိုကောင်းကောင်းတန်ဖိုးထားပါ။ဆွလို့တင်နာကိုပြက်သားဆွလို့ပါ။နာကျင်ဝမ်းနည်းမှုတွေကရှောင်လွဲလို့မရတဲ့အရာဆိုရင်လေဘဝကိုအပြုံးနဲ့ရင်ဆိုင်လိုက်ပါ။ငါတို့ကအရာရာပြည့်စုံလှပသူတွေမဟုတ်ပါဘူး။ဒါပေမဲ့အဲ့ဒီမပြည့်စုံတဲ့ကိုယ်ကိုငါတို့လက်ခံရလိမ့်မယ်။အထီးကျန်ချိန်မှာကိုယ်ကိုနှစ်သိမ့်တက်ရမယ်။အဖို့မဲ့ချိန်မှာကိုယ်ကိုနှွေးထွေးမှုပေးရမယ်။အမေအခိုကင်းမဲ့နေချိန်မှာတော့ကိုယ်ကိုအားကိုးတတ်ရမယ်။ကိုယ့်ရဲ့ပြောညံ့ချက်ကိုလက်ပြနှုတ်ဆက်တတ်ရမယ်။ဘဝကအမြဲမနှွေးထွေးနိုင်ပါဘူး။လူဘဝလမ်းကအမြဲမဖြောင့်တန်းနိုင်ပါဘူး။ဒါပေမဲ့ကိုယ်ကိုယုံကြည်မှုရှိရင်ကိုယ်တန်ဖိုးကိုသိနာလေရင်ကိုယ်ကိုတန်ဖိုးထားတယ်ရင်လောကကြီးရဲ့မဖြောင့်ပြူမပြည့်စုံတာတွေကိုငါတို့တက်တောင့်တတာရင်ဆိုင်ဖြေရှင်းနိုင်ပါလိမ့်မယ်။ဘာအကြောင်းနဲ့မှစိတ်ဓာတ်မကျပါနဲ့။စိတ်မညစ်ပါနဲ့။အားမငယ်ပါနဲ့။ဘဝဆိုတာ ECG ရိုက်ထားတဲ့ပုံရိပ်လိုပါပဲ။မြင်းဖြောက်တန်းနဲ့ပဲဖြစ်နေရင်မင်းသေးပြီလို့ဆိုလိုပါတယ်။စိတ်ဖိစီးမှုတွေကိုဆွလွတ်ပါ။ပေါ်ပါမှုကိုရယူပါ။စိတ်ညစ်စရာတွေကိုဆွလွတ်ပါ။ပျော်ရွှင်စရာကိုအရယူပါ။ပြင်းရည်ခြင်းကိုဆွလွတ်ပါ။အသိဉာဏ်ကြွယ်ဝခြင်းတွေကိုရယူပါ။မိမိကိုယ်ကိုတိမ်ငယ်မှုတွေကိုဆွလွတ်ပါ။မိမိကိုယ်ကိုယုံကြည်မှုကိုရယူပါ။အပြတ်သဘောကိုခွင့်လွှတ်ပါ။အပြုသဘောကိုရယူပါ။မချေမနှံ့ညီးတွားခြင်းကိုစွန့်လွှတ်ပါ။စိတ်လက်ချမ်းသာခြင်းကိုရယူပါ။တွေဝေတွန့်ဆုတ်ခြင်းကိုစွန့်လွှတ်လိုက်ပါ။ရှေ့တိုးရင်ဆိုင်ခြင်းတွေကိုရယူပါ။ကျင်းမြောင်တည်တည်ခြင်းတွေကိုစွန့်လွှတ်ပါ။လွတ်လပ်ရှင်လင်းခြင်းတွေကိုရယူပါ။ဆွန့်လွတ်တယ်ဆိုတာစိတ်နေစိတ်ထားရဲ့ရွေးချယ်မှုတစ်မျိုးဆွန့်လွတ်တယ်ဆိုတာစိတ်သက်ရဲ့အတိတရားတစ်မျိုးဆွန့်လွတ်တယ်ဆိုတာဘဝရဲ့အတိညာတစ်မျိုးပါအိမ်ကိုအားကိုးရင်သမီးတော်လောက်တော့သင်ဖြစ်နိုင်ပါတယ်ယောက်ျားကိုအားကိုးရင်မိဖုရားလောက်တော့သင်ဖြစ်နိုင်ပါတယ်ကိုယ်ကိုအားကိုးမှဘယင်မှဖြစ်နိုင်ပါတယ်အရေးကြီးတဲ့ကိစ္စကိုစကားဖြည်းပြောပါပြဿနာကြီးမားမားပါလာရင်တော့စကားကိုသိချစွာပြောပါပြဿနာသိရင်စကားကိုဟာသနှုတ်ပြီးတော့ပြောပါမယုံကြည်ရတဲ့ကိစ္စစကားကိုပြောမယ်ဆိုရင်စင်ကြင်ပြောပါမဖြစ်ပွားသေးသောကိစ္စအတိတ်ပဲမပြောပါနဲ့မလုံနိုင်သောကိစ္စရှောက်မပြောပါနဲ့လူတစ်ဖက်သားကိုထိခိုက်စေသောစကားမပြောပါနဲ့မပျော်ရွှင်သောကိစ္စစိတ်တူသောလူနဲ့ပြောပါပျော်ရွှင်စရာကိစ္စကိုတော့အခြေအနေကိုကြည့်ပြီးတော့ပြောပါစိတ်ထိခိုက်စရာကိစ္စကိုလူတွေ့တိုင်းမပြောပါနဲ့သူတစ်ပါးကိစ္စကိုသတိထားပြီးပြောပါကိုယ့်ကိစ္စကိုတပါးသူဘယ်လိုပြောလဲနားထောင်ပါတက်ကြီးသူရဲ့ကိစ္စကိုတော့များများနားထောင်ပြီးတော့နင်းနေတာပြောပါ林明啊，给啥个咯？大面比表吧。大的米给啥属于呢？两样比罗表吧。刘来毛板被满的家嘞，过夜拿钱玩的钱内阿龙哦，古摊被买土没事内毛。刘说啦，卡拉阿摆阿查的苦嘛，姑，这边演节目等有难呀没？ 现代伢啦，也没变蛮麻烦呢。毛板暖奶的一天，阿龙们也麻烦呢。啥情形，谁记得路不熟吧呢？为情形，偏地的路没密码呢。深夜谁收的阿卡？等夜前人的对手嘛。以前的阿卡嘛咯，刚差比 A 来吧。年 A 的谁能弄啊？阿年人拉爸爸的。阿对阿年悠悠闲闲是吧子？ 谁能喽？滴滴黏黏是吧子？谁的婆啦？皮皮娃娃是吧子？杨爷点点子，包面吧子。七两五皮皮慢慢来嘛。要瞬间七两内，过脑阿米来喇叭里面。路里嘛，小时阿兰那兰是嘞，得兰啊，过小点内兰，闹得兰啊咯。 过小吃的人，小店的人哦，现在拉拉巴巴小人来嘛，小吃的人哦，小人会喜嘛吧？啊，搞么子没话说啦，你连你个嘛，平平也莫那样那么搞呗呢，伢爸妈嘞，年年才才一表来接嘛。路的要也过见的呀哦，都要一表说呢，路上绝对个进来呢。 刘德耀也对到这个，都也一表目个几比罗定来呢。刘德耀也一段时过了，都也老帮该帮个几比定来呢。刘德耀也不离也好了，都也面试阿母亚瑞个几比罗定来呢。刘德耀也一点变呀，不糊涂大哦，都也表帮说帮个进来呢。刘德耀也谁得个，都也表目三月七日个几人定来呢。 刘德耀也标注标堂木个，都也是爱勒看哪里个级别罗地带呢？刘德耀也演阿五咯，都也九班阿头木个级别罗地带呢。刘德耀也变过专业个咯，都也变不过级别罗地带呢。刘德耀也路路间十三木个，都也等个前内个进来呢。刘德耀也安尼打阿五咯，都也等买我进来呢。 လူတွေဟာစိတ်နဲ့အသက်ရှင်ကြတယ်လူတယောက်ပျော်ရွှင်တယ်မပျော်ရွှင်ဘူးဝမ်းသာတယ်ဝမ်းမသာဘူးဆိုတာသူစိတ်နဲ့ပဲဆိုင်ပါလိမ့်မယ်လူတိုင်းကနေတိုင်းကိုရယူကြတယ်ဆုံရှုံကြတယ်တကယ်လို့တင့်စိတ်ကပျော်ရွှင်နေဆိုရင်ဘယ်လိုပဲရောက်ရောက်တင်ပျော်ရွှင်နေမှာပါတကယ်လို့တင့်စိတ်ကချမ်းမြေ့နေရဆိုရင်ဘာလို့လဲတင်ချမ်းမြေ့နေမှာပါ မကောင်းတဲ့စိတ်ခံစားချက်တွေကမကောင်းတဲ့အစာထက်တောင်အစိတ်ရှိတဲ့တခါတလေမှာကိုယ်စိတ်ခံစားချက်ကိုအဆုံးဖြတ်ပေးတာတခြားသူမဟုတ်ဘူးကိုကိုယ်တိုင်ပဲဖြစ်ပါတယ်ဘဝရဲ့အရှိကိုတင်ဆုပ်ဖြတ်ခွင့်မရှိဘူးဒါပေမဲ့ဘဝရဲ့အကျေကိုတော့တင်ထိန်ချုပ်ခွင့်ရှိတယ်ရာသီဥတုအခြေအနေကိုတင်ပြောင်းလဲနိုင်ခွင့်မရှိဘူးဒါပေမဲ့စိတ်ခံစားချက်ကိုတော့ တင်ပြောင်းလဲခွင့်ရှိတယ်။မွေးရပါရုပ်ရည်ကိုတင်ရေးချယ်ခွင့်မရှိဘူး။ဒါပေမဲ့အပြုံးကိုတော့တင်ထုတ်ဖော်ခွင့်ရှိတယ်။သူတစ်ပါးအပေါ်ကိုတင်မလွှမ်းမိုးနိုင်ဘူး။ဒါပေမဲ့တင့်ကိုတင်ကြီးစိုးခွင့်ရှိတယ်။မနှက်ပြန်ဘာဖြစ်မယ်ဆိုတာတင်မသိနိုင်ဘူး။ဒါပေမဲ့ဒီကနေ့ကိုတင်ကောင်းကောင်းအသုံးချခွင့်ရှိတယ်။အရာရာတိုင်းမှာတင်မအောင်မြင်နိုင်ဘူး။ ဒါပေမဲ့အရာရာတိုင်းအတွက်သင်အစွမ်းကုန်ကြိုးစားခွင့်ရှိတယ်။လူတွေရဲ့အပြောညံဆုံးအရာကနှမျောတွန့်တူတာပဲဖြစ်တယ်။ပျော်ရွှင်မှုမပေးနိုင်တော့တဲ့အချက်တစ်ခုကိုလွတ်လွတ်ဖို့နှမျောတာ။မမာနဝင်ကြွားမှုတွေကိုဆွလွတ်ဖို့နှမျောတာ။အားငယ်အားပျော်သူတွေကိုဆွဲခေါ်ဖို့နှမျောတာ။သူတစ်ပါးကိုချီးကျူးဖို့တွန့်တူတာ။လက်ခုပ်တီးအားပေးဖို့တွန့်တူတာ။ကောင်းတဲ့နေ့ရက်တွေကရှည်လျားလိမ့်မယ်။ ပလင်မော်ဆန်တဲ့ရက်တွေကကုံသွားလိမ့်မှာမဟုတ်ဘူးလို့ငါတို့ထင်ခဲ့ကြတယ်။ဒါပေမဲ့အားငယ်တဲ့အချိန်တ တက်တိမဲ့တဲ့အချိန်တွေနဲ့ရင်ဆိုင်ရတဲ့အခါမှာအကောင်းဆုံးဆိုတဲ့နေ့ရက်တွေကငါတို့အပါကနေထွက်ခွာသွားတဲ့အဲဒီလိုအချိန်မှာငါတို့လိုအပ်တာကသူတစ်ပါးရဲ့အားပေးမှုဖေးမမှုတွေပဲဖြစ်တယ်။တခြားသူကိုအားပေးကူညီဖို့မနှမျောမတွန့်တိုတတ်တဲ့သူကတော့တခြားသူစီကနေအားပေးကူညီမှုရဖို့လည်းမခက်ခဲပါဘူး။ပျော်ရွှင်ခြင်းကိုငါတို့အမြဲလိုက်ရှာကြတယ်။ဒါပေမဲ့ပျော်ရွှင်ခြင်းကကိုယ်နဲ့ဝေးတဲ့ဝေးဝေးနေတယ်လို့ခံစားရတယ်။အချစ်ရေးကအထင်သလောက်ပျော်ရွှင်မှုမပေးဘူး။တကယ်ချင်းတွေရတယ်မျှော်လင့်ထားသလိုသစ္စာမရှိကြဘူး။ဒီအတွက်နဲ့ငါတို့နာကျင်ကြတယ်၊ကြေကွဲကြတယ်၊ညီးတွားကြတယ်၊မပျော်မရွှင်ဖြစ်ကြရတယ်။တကယ်တော့အရာအားလုံးကိုတာမန်ရိုးရှင်းတဲ့အကြည့်နဲ့ပဲကြည့်မယ်။ချစ်သူရဲ့အချစ်ကိုယုံမယ်။တကယ်ချင်းရဲ့သစ္စာကိုယုံမယ်။အကောင်းဘက်ကနေတွေးတော့မယ်။လူတွေအပေါ်မှာယူသားမယ်။တောင်းတမျှော်လင့်မှုနည်းမယ်ဆိုရင်ဘုံနောက်၆ဆရာဆေးရှုပ်ဆရာတွေလည်းညှော့နေလိမ့်မယ်။တကယ်တော့ပျော်ရွှင်ခြင်းကငါတို့အားလုံးရဲ့ရင်ဘတ်ထဲမှာပါ။နေ့ရက်တိုင်းမှာကိုမျှော်လင့်ချက်တစ်ခုပေးပါ။မနေ့ပြန်အတွက်မစိုးရိမ်မပူပန်ပါနဲ့။မနေ့ရအတွက်တက်ပြင်းချနောင်တမရပါနဲ့။ဒီကနေ့ကိုပဲပျော်ပျော်ရွှင်ရွှင်ဖြတ်သန်းပါ။မိမိကိုယ်ကိုယုံကြည်မှုကိုဘယ်တော့မှလက်လွတ်မခံပါနဲ့။ကြာရှုံးခြင်းဆိုတာတခြားသူတွေတွေးထင်သလောက်မစိုးရပါဘူး။ကြိုးစားတိုင်းအောင်မြင်ခြင်းမှအောင်မြင်လိမ့်မယ်။ဒါပေမဲ့အောင်မြင်မှုတိုင်းမှာတော့ကြိုးစားမှုတွေအမြဲလိုအပ်ပါတယ်။အုံနောက်6ဆရာဆေးချုပ်ဆရာဆိုတာကတခြားလူကပေးတာပါ။ကိုလက်မခံရင်ကိုမယူရင်ကိုဘာမှမဖြစ်ပါဘူး။ပျော်ရွှင်ခြင်းကတော့ကိုကိုယ်တိုင်ပဲရှာယူရပါလိမ့်မယ်။ကျွန်တော်အခုဖတ်ပြခဲ့တဲ့စာစုလေးတွေကနိုင်နိုင်စနစ်ရေးသားထားတယ်။ကျမဖတ်ဖို့ဆိုတဲ့စာအုပ်တွေကနေထုတ်တင်ဆက်ထားတာဖြစ်ပါတယ်။အားလုံးပဲပို့ရလာတော်မူတဲ့ပြန်များကိုပိုင်ဆိုင်ကြပါစေ။